အလုံးအကျိုးရှိမဲ့ရေရာလေးတွေကိုညာချမ်းမင်္ဂလာခါသမယမှာစေတနာမေတ္တာပညာဒါနအဖြစ်နဲ့ကျွန်တော်ကြိုးစားပြီးတော့ပြင်ဆင်ပြီးတော့ဖြစ်ပါတယ်အလုံးအကျိုးထူးတဲ့ရေရာလေးတွေဒီနေ့ညကတော့ကမ္မိန်လို့ရတဲ့အောင်စိန်ဆိုတာပြောထားတဲ့ရေရာလေးမှတ်မှန်ရပြောချင်လို့ပါဘဝမှာအမတ်တရားတွေများစွာရှိတဲ့အထက်ကဂမ်ဘီယာနဲ့ပတ်သက်တဲ့အမတ်တရားလေးတွေကိုကျွန်တော်တတိယစူးစီးပြီးတော့တစ်ခုစီတစ်ခုစီပိုင်းဆက်ပြောပြမလို့ဖြစ်ပါတယ်။အဲဒီနေ့ညမှာတော့လွန်ခဲ့တဲ့ဆယ်နှစ်ဝန်းကျင်အလွန်ကပြည်မြို့အနောက်ဘက်ကအေရော်ရီမြစ်เนาะတစ်ဖက်ကကဖိုးတောင်ဆိုတဲ့အရက်မှာလူထုလူစန်းကြီးဦးအောင်စိန်ဆိုတဲ့ဆုံတွေ့ခဲ့ရင်ကမ်းမိန်လို့ရတဲ့ဘုရွေရေရာနီးလေးတစ်ခုကိုရခဲ့တာပါပဲ။ဒါကြောင့်မလို့ကံမင်းလို့ရတဲ့အောင်စိမ့်ရဲ့ရေရညာနီးလို့မှတ်စုဆောင်မှာအကျမ်းမှတ်ထားတဲ့အတိုင်းအခုဒီလိုမိရားနေပြောခွင့်ကြုံလာတဲ့အခါမှာတဆင့်စကားတဆင့်သားနဲ့အဆက်အဆက်ပဋ္ဌာန်းဆက်ရှိကြတဲ့ခொနည်းအသံကြီးပေါင်းရေချားမြေချားတိုင်းတစ်ပါးမှမကြံတိကြပါသည်ကြားကြပါသည်ဆိုပြီးတော့ဒီစီစဉ်မှာမေတ္တာနဲ့ဆောင်စကားလေးဆိုလိုက်မှဖြစ်ပါတယ်ကံမင်းနဲ့ဆိုတာအတော်ထူးဆန်းတဲ့ကိစ္စပဲကိုရောင်ကိုရောင်မိန်သွားတာပေါ့နော်ကိုရောင်ကိုမိန်သွားတာဘလို့မိန်သွားလဲဆိုတော့အာကြီးကြီးလေးလန်းလန်းစန်းကိုမရှိတော့ဘူးပေါ့ကံမိန်သွားတယ်အဘမင်းတင်ကရေးသွားတဲ့ဗရမမိုးဝတ္ထုထဲမှာဆိုရင်ကံစားတာမင်းမိန်နေတဲ့သူတွေကဗရမကိုကံရအောင်ဗရမအယောင်မိန်သွားတယ်လူရဲ့ကံစားတာအရေးခတ်မှုတွေပေါ့နော်အဲ့တော့ကံမိန်သွားတယ်ဆိုတာတစ်ခါစီမှာသတိထားနေတဲ့သူတွေအတွက်ဆိုသိတာတယ်ကိုကံမိန်သွားပြီဆိုရင်တော်တော်လေးတိတသာနော်တိတသာဟိုလူပြောမယ်တိတာသွားတယ်ဟိုကံမိန်နေဆိုတာနဲ့ပတ်စံဝင်တာတွေရော့သွားတယ်ပြောရဆိုရရင်ပေါက်လက်မတဲ့ဖြစ်လာတယ်ကိုသုံးနေတဲ့ပစ္စည်းတွေပြက်ကုန်တယ်အာကိုယုံကြည်အားကိုးရတဲ့သူတွေကကိုယ့်ဘုံမှာတစ္ဆာတွေဖောက်ကြတယ်အာကိုပြောဆိုနေတဲ့စကားတွေပေါ်မှာတစ်ဖက်လူကအထင်မြင်တွေမှားမှုတွေဖြစ်လာတယ်စေတနာနဲ့ကိစ္စတွေကိုအစောကားခံရတယ်အဲ့လိုမျိုးတွေကြုံလာပြီးကိုကကောင်းမွန်စွာမေတ္တာထားပါရဲ့တစ်ဖက်ကကိုမေတ္တာတရားကိုနားမလည်တာမျိုးတွေတွေ့လာပြီးဆိုရင်ကိုယ့်ရဲ့ကံမိန်နဲ့ကံမိန်မှုနမိတ်ကအခြေမျိုးဖြစ်တယ်ပေါ့နော်အဲ့တော့ကံမိန်ဟုတ်ကဲ့ကျွန်တော်မိတ်ဆွေကြီးဦးအောင်စင်ရဲ့အောင်စိန်ရေရာနီးကြီးပြောပြပေးမှာဖြစ်ပါတယ်နော်အဲ့တော့လူတယောက်ကကမ်းမိန်ပြီဆိုရင်တဲ့သူပြောတဲ့စကားတွေကြီးစရာသူများလောင်စရာဖြစ်တယ်ပေါ့နောက်တစ်ခါပြောလိုက်လို့ရှိရင်တစ်ဖက်လူကယူသေးလေးစားမှုယုံယော့တယ်ပေါ့အဲ့ဒါနောက်တစ်ခါတွေးလိုက်မြင်လိုက်လို့ရှိရင်ကိုယ်ပြည့်ရဲ့ပြုကြတာများတယ်လေးစားကြည့်ညိုမှုမရှိဖြစ်တယ်မရှိဖြစ်တယ်ပြီးရင်ကိုယ်ပေးတဲ့နေရာတွေကအဲခန္ဓာထယ်ဝမှုမရှိရတယ်ကြုံရတယ်ဒါဆိုရင်ကိုယ်ကကမ်းမိန်နေတဲ့လူတယောက်ဖြစ်တယ်အခုသတိထားမိကြပါလေတချို့ဆိုအာဒီရပိုင်းကံမကောင်းကွာဆိုမျိုးဒါကံမိန်နေတာပေါ့နော်ကိုရောင်ကိုဝါးတွေမိန်သွားတာပေါ့ကို့သူများတွေကအဲကို့သူများတွေကအာနေရာမပြီးတော့တာအခေါ်ပြောတွေရွတ်ရွတ်လာတာအထင်မြင်သေးလာတာကို့ရဲ့စီးပွားဥစ္စာတွေကရွတ်ရွတ်လာတာအလုပ်ကိုင်းတွေအခွင့်အလမ်းတွေကအားနေလာတာစသဖြင့်အဲ့အရာအလုံးကံကိုရောင်ကိုဝါးမိန်သွားတာကံမိန်သွားတာပေါ့ဒါောင်းလည်းကံစိုးကံညံဖြစ်တယ်လို့လည်းပြောတာပေါ့နော်အဲ့လိုကံမိန်သွားကြီးအဲ့ကလေးဖြစ်သွားပြီဆိုရင်တဲ့မိမိနံပါတ်၁မိမိရဲ့မွေးနေ့မနေ့စောစောမှာမြတ်စွာဘုရားရှင်ကိုရေတပ်ပယ်ခြင်းကုသိုလ်ပြုပါတဲ့အဲ့တော့ဘုရားကိုရေတပ်ပယ်ကုသိုလ်ဒေရှားကြနာပြုမယ်ပေါ့နော်နံပါတ်၁အဲ့ဒါကို့အတွက်ကံညံ့တာတွေအားလုံးကံမိန်နေတဲ့သူတွေအားလုံးအတွက်လုပ်ဖို့အတွက်နံပါတ်၁ကမြတ်စွာဘုရားရှင်ကိုရေတပ်ပယ်ခြင်းကုသိုလ်ပြုပါတဲ့ပြီးသွားလို့ရှိရင်စွန့်တပိတ်အသစ်နဲ့နိုးစွန်စွန့်တပိတ်အသစ်ကလေးနဲ့နိုးစွန်ကပ်ပြီးတော့မြတ်စွာဘုရားရှင်အားနော်နိုးစွန်ကနာနိုးစွန်လူသားမာသည်ဘုရားဤကောင်းမှုကြောင့်တပည့်တော်ဟာကံအောင်ကံဝါထိန်လင်း၍ကောင်းကျိုးချမ်းသာရပါလို့ဖြစ်ရပါတော့နော်ဒီကရပြီးရင်မြတ်စွာဘုရားရှင်ကိုစီမိပန်းရည်ချမ်းလှူခံရတယ်အဲ့တော့နံပါတ်၁ကံမိန်နေတဲ့သူလောကမှာကဘုရားရည်တတ်ပဲပါတပိတ်အသည့်နဲ့စီမိပန်းရည်ချမ်းကတ်လှူပါအများသမီးအသည့်လေးတွေဝယ်လို့ရတယ်နော်သိအစိမကြီးပါဘူးအနကာမယ်ပြီးသွားရင်စီမိပန်းရည်ချမ်းကမယ်တခုဒုတိယကြတော့ကိုယ်တိုင်းရှင်မိုးချိုးမယ်အဝိစာအသိဝင်မယ်
being Sombagan Dinet, Timmy Sammy. Sabi dying, go young go a tingling wimpy about the Sudan man. Geno, Nene, no, catch on your yard, catch on your thing and looking at it. I met the gay, Geno Mizu Yobia, Piao Yedabeva, the way a dinner, Sokaba, see me by Yedia to Rama, being Yimuchu dancing being away as I did with Ba, began this zone dinner. Timmy those are be. Can come with the Sudan Jiva. Ah, and I love you, Chima, along these are Aquilania, 2,000 yards. And a general, Yeriago. Jimpa Mazo and Lufuva. Along Kakari, sitting out on Doga Yala as well, Mazo of Yasim Yizabere, Naraka, the way at the Delongwe, the Bidema, Nodimenta, your Sunga De, Biwa Lucie, Eddie, Sunga De, Sunga Biana, Yimuchu, Gonshore, Bidoshi. ပြောင်းဟိုဟာပကံအသစ်ဇွန်းတဲ့ထမင်းစားတဲ့ကံကောင်းပါလေဆူတောင်းတယ်ကိုကူညီပေးမဲ့သူတွေလမ်းဖွင့်ပေးမဲ့သူတွေကိုတို့အထောက်ပံ့ပေးမဲ့သူတွေပေါ်လာတာပေါ်လာပြီးကံစိုးမှုမောင်ညနေရနေလွတ်ပြီးတော့ကံကောင်းတဲ့အခွင့်အလမ်းတွေထူကြရလာပါတယ်ကဲကျွန်တော်မိတ်ဆွေများအားလုံးအကယ်၍များမိမိကိုယ်တိုင်မဟုတ်ဘဲအနီးအနားမှာကံမင်းနေတဲ့လူမျိုးကံစိုးမှုမောင်ကြနေတဲ့လူမျိုးညီတော်ခက်ခဲနေတဲ
ตัวนี้ก็มีเนี่ยมวยเนี่ยมันเนี่ยสะสมมาเนี่ยสะสมพิจารณาอุ้ยสวยยิ่งตั้งเบี้ยบ้าปีนี้ตั้งเบี้ยเด็กเท่ามาโน้ตไม่เท่าไปสงกับบ้าซีมีปันยี่จันสุรามาปีนี้มีกูร้ายกางเสื้อยี่ชูบิวบ้าอุ้ยสาดเด็กกูเว็บบ้าอุ้ยสาดเด็กกูเว็บบ้าแล้วก็ปีนี้ข้ามาเด็กแก่เมียเด็กส่วนเด็กกูต้องบ้าเนาะไอ้เนาะตั้งเบี้ยก็เด็กน่าจะเด็กข้าพเจ้าต้องบิวรู้ยาล่าสุดละก็ไอ้เด็กข้าต้องมีตัวบิวไอ้ตั้งเบี
နောက်ဆွန့်ထက်ကတည်းဒီလိုမျိုးပူဇော်တာပါပဲအဲ့တော့အဆင်ပြေပါတယ်ထူကြပါတယ်နော်အဲ့တော့မြတ်သပိတ်အသေးလေးအသစ်ကလေးတစ်လုံးဝယ်လိုက်ပါနောက်ပြီးပကံများလေးတစ်ချက်ဝယ်လိုက်ပါပကံများလေးတစ်ချက်ဝယ်လိုက်ပါအဲ့လိုအဆင်ပြေပဲနော်ကဲဘလို့ပဲဖြစ်ဖြစ်ကံရောင်ကံဝါထင်လင်းအောင်ဖရာရည်သပိတ်ရောင်တော်ဖွင့်သပိတ်သင်းနဲ့ဆွန့်ကပြီးရင်ပန်းရည်ချမ်းစီမီလူဖရာရှိခိုးပြန်မိမိကိုယ်တိုင်ခေါင်းလျှော်ရေချိုးအဝိအစားအသစ်ဝေပကံများအသစ်ဇွန်းတဲ့ထမင်းစားပြီးဆူတောင်းကြည့်လိုက်ပါဘာမှမခက်ခဲဘူးဆုံးရှုံးစရာဘာမှမရှိဘူးကို့မှာပကံအသစ်လည်းရတယ်ဇွန်းအသစ်လည်းရတယ်ပြီးပါပြီဟောနော်အိကြီးအဝိအစားအသစ်လည်းရသွားသေးတယ်အဲ့တော့တချို့ကအဝိအစားအသစ်ဝယ်ဖို့လို့မရှိလို့ပါတဲ့ဆိုရင်အဝိအစားအဟောင်းကိုတေးချာစွာလျှော်ဖို့မိဘူးတိုက်ပြီးတော့အသုံးပြုမယ်ဆိုရင်လည်းရပါတယ်လို့နော်ဘယ်လိုပဲဖြစ်ဖြစ်မိမိစိတ်သာလျှင်စိတ်သာရှင်စွာဘုရားဟောပါပဲကိုယ်စိတ်ကနေတကယ်ကိုပဲတရားတရားပြည့်စွာကြည်ညိုစွာနဲ့ဒီကုသိုလ်လေးကိုဆောင်ရွက်လိုက်မဲ့ဆိုရင်เนาะအနန္တကံလင်းခြင်းဆိုတဲ့ကောင်းကျိုးချမ်းသာရပါလိမ့်မယ်